Mama is Mimta people man, the city as woman, Kapati Tolu Tolu Chino. That may cool up, Kansi Lady Mave, Mita Sutu. ไซก่อนอ๋อมาเอ๋มานี่ก็เปล่าเสียชื่อลูกล่ะแค่อ่ะดิอ๋อมาค่ะอ่าเนี่ยเอาลูกชาไข่ก็มะล่ะเอาลูกทุกชื่อเยอ๋อโอเคมาเอ๋แต่เอาลูกก็เลยเนาะตะทีเปี่ยวเองมาเอ๋กูลูกอย่างมาอ๋อย่าเลยย่าเลยมาลูกชื่อล่ะเฮาตะมีเอาลูกชื่อเลยอ่ะเนาะโอเคสิอัจฉริยะสมมุติว่าเนี่ยฉันกูไหนล่ะล่ะโอเคสินดิลูกทาเลยเนาะโอเคมาค่ะอะไรเนี่ยคนไทยอ๋อเลยอย่าไปมาเอาลูกมาเอาลูกสินดิลูกทาเลยมาพี่ๆเนา
ငါညီမသေးတော့မအလုပ်ရသွားပြီပဲဟုတ်ငါလဲဒီငါအကိုကြီးတယောက်ဒီတော့ဒီရင်ကိုအထောက်ပံ့တစ်ခုပေးနိုင်ဖို့အတွက်ငါလဲအလုပ်လုပ်မှဖြစ်တော့မှာပဲငါအိမ်ကုန်ပြန်တည်ပြီပေါ့ကျွန်တော်ဒီဟောဟောလို့ဖြစ်နေမြင့်ရုပ်ကပေးတော်မလို့လဲအေးကွာငါလဲအလုပ်လိုက်ရှာနေတာဘာအလုပ်လုပ်ရမလဲမသိတယ်အခုထိကြောင်လဲလဲနေပါပဲကွာမင်းကလည်းကွာမဲတကယ်အလုပ်လုပ်ချင်တာဟာလုပ်ချင်တာပါကွာအလုပ်လုပ်ချင်နေတာကြာလာပြီကွာโอเคဘောကြီးဒါလေးပဲတောက်โอ้มาติสาลั้นจ้ามาง่ากองน่ะกองส่องนี่เลยเออมีดีปิสิโอตรุต้วยได้ญามาตั้วฉะทาไปหมดမတကယ်ချင်းနေလာတယ်။ဒီမှာရှိရဲ့။အော်မင်းရှင်တို့။အေးအောင်ဒီ။နေကိုဖျားချမမတွေ့လို့လေ။နေကိုအိမ်မှာလာခေါ်တာ။လူငယ်စီဝဲတားရအောင်လေ။ဒီနေ့ကတနင်္ဂနွေနေ့လား။ဟာမင်းကလည်းဘာတွေပြောနေလဲ။နောက်ကျနေ။သွားမယ်မြန်လို့။ဟာဘာငိုင်းနေလို့မြန်လို့သွားစို့။နောက်ကျနေပြီ။တားရေနေမအောင်တော့။ညနေကျရင်မင်းကိုညစေလိုက်ပို့ရအောင်မှာ။တားတို့တမီးတို့လည်းအန်တီပြောထားချင်တယ်။အန်တီတားနေလို့လုံးမအောင်။ลำขอจ๋าบาเนี่ยตัวอะไรเฉิงตัวเนี่ยตูลาบาเซกวยมีจี้เหรออ่าขอได้ตูรอเนเน่ปะปะรออ้านาบาพี่รอตูรอว่าไม่ก้าวเนี่ยอลุลุโพดแต่ลาขอราแล้วไม่หอบกัวนี่เยต้าตะมี้มีไม่ก้าวเนี่ยอลุเกลุพี่รอไม่ก้าวเนี่ยดูเนี่ยป้องมิพยาติยาเนี่ยวินปูพี่รอซู้ไล่มั้ยพี่รอมิ้นเยဒီဈေးရောက်တာကိုလည်းတနည်းကနေတရက်တော့နားစီချင်းနေကွာငါတော့သဘောမကျဘူးအလုပ်ရှိလို့အလုပ်ရှိရပြောရလေညာပြောနေရလည်းမဟုတ်ဘူးပြီးတော့ရှင်ကကျမကိုလိုက်ပို့နိုင်လို့လားပြီးတော့ကျမတို့မိသားစုကသူများမိသားစုနဲ့တူတာမဟုတ်ကလေးရလည်းများသေးကလေးចောင်းစိတ်လေးရှိသေးတယ်ငါတယောက်ထဲပဲရှာနေရတာတနည်းကနေနားစီချင်းလည်းဝငွေရအောင်လို့ကြဟဲ့好了，大爷，没有亲路。
没下午吃没？你妈的，爹妈别别咧咧偏心起呢，爹妈偏心了，我们也不是呢，就那路第二屋里呢，别拿开门。Ha ha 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 ha!